Mình là bà Pri Tè Chi Xin. Cô hãy bố chân này gà nè, chú dù lại bà rè xin. Chúng mà gà rô, tên xe tù hẳn tì vô bà. À khu gà rô, Pri Tè Chi vô à lông trở, để ghê gù cháu xì à gàng bì yô, chú dè là rì, để xì tì yê video lì rì gù, tên xe bì tà màu yên phía bà rì. Thà xô yên, khu gà xà bì yô, chúng mà nè chú, để xì tì yê video lì rì gù, để ghê gù ạ tê đi hà gà nè, lại bà xì mì yô, chú chú lại chà yà hông lông. Namaste, an expected cameo. Aku piada me video garo totally wo tu zambi chao siya gao ni video debo phit pari. Tha apin di video ga tame twa yauk yai ku song san na myo ma houp pei ni. Japan thae dan chang wo TV documentary de khu ani ne yai ku cha de video debo phit pari. Video asa bai ma ro yoe yoe ta me english sa tin chain ne sa tin khe da ba. Talk to me. Jilune, Jata Sabi, Satin Jingu, Shaulari, Kamaro, Chausia Gauna, Pipia Kibari. Yes, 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 Video ko chi ya de lao kao ma li tiao ka li lwa ga sa tin nge parin pao a pyin ma thai ni ye paung san chi ba cha bi me di chao ye parin pao ma a pyin warana ma shi ba u warana ma shi we ne tu blu mya thai ni ya le chu san ma re ti lo ne documentary yai ku ni ye tu ga camera ko pyan le lai che kha ma ro ne te puno cooking shu no cooking no sauce yo shibu sense ga Bring about a beam by ma, tiny egg, gaumaliga, show the yes, Zulu, Piauto Avari. Tazu, di yaga to give me, the yet a gaula. Tamamo, di documentary to coolonga, panty tarala. Tabi me, Luso in lay, Eriniama, tiny busura, Malue gubao she. Ba pauma machine, niadima, tiny busura, long warm a pianai mau. The gay will choose a me, Jausia, gaula varishi. Taga to give it the yela. Alumi, since I be Jabao, no? Namedne, creeping around the corner. A cool view, Maro. Canadian Susan Shakwe do the chuga. Some beer can tayari, say this as a yo, a houndigo, do I yo Susan e Jabari. Eighteen Maro, Druga, Machin Matari, a yarikune, take time, she's silent yabari. This is like the psych ward. This is where they kept the crazies. Hey, man. What? Quick set. Security, what is this? Is everyone as fast as in here? Shh, shh, shh. Shh, did you hear that? Man, that was coming from upstairs. That was coming from upstairs. Let's go see. Go upstairs. Go upstairs. It came from upstairs. It's up the stairs. Guys. Go first, man. Shh, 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 shh. Because I want to get this on video. I want to get the video, man. Did you watch the asylum? I filmed that same exact thing up here. ဒီလူပုံစံကြီးရတာတော်တော်လေးကိုထူးဆန်းပါတယ်အချို့သောသူတွေကဒီရာကတတော်ဝါတကောင်ကောင်ရှင်းပြရခဲ့တဲ့အကောင်တကောင်ကောင်မျိုးစုံပြောကြရပြီးဒီရာကလူတယောက်ဖြစ်ပြီးထူးဆန်းတဲ့အတန်နဲ့ပြုလုပ်နေရလို့လေထင်ကြီးပေးကြပါတယ်အားလုံးမေးတေးချကြည့်လိုက်မယ်ဆိုရင်ဒီရာကဖနက်ဝှက်ထားတာကိုပါတွေ့ရပါလိမ့်မယ်ကဲဒါဆိုရင်ဒီရာကအရင်အရန်ကိုပိတ်နေသူကเจ้าစီယာကောင်လဲရှောင်နေရလား
ဒါမှမဟုတ်ဒီစေးယုံကြီးရဲ့အရင်ကလူနာတယောက်ကမကျွတ်မလွတ်ပဲနဲ့ဒီထဲမှာခြောက်လန့်နေရလားဒါမှမဟုတ်ရိုးရိုးအင်ချီရမဲ့လူတယောက်လားဒါမှမဟုတ်ဒီຢာကဘာများဖြစ်နိုင်သေးလဲစဉ်းစားပြကြပါဦးနော်နံပါတ်3 Flicker ဒီဗီဒီယိုရဲ့မူရင်း source ကိုတော့အတိအကျမသိရပါဘူးမျက်နှာတွေကိုဝါထားပြီးအသံတွေကိုပြောင်းထားတာဖြစ်တဲ့အတွက်ဒီဗီဒီယိုက Japan Channel တစ်ခုမှပြသတဲ့ဗီဒီယိုဖြစ်နိုင်ပါတယ်အားရလေဆိုတော့ဂျပန်နေရာတရားရဂိုင်းတို့မှန်ကန်တဲ့ဖြည့်ပြက် documentary တွေကို TV မှာပြလို့ရှိရင်ဝါရမယ်ဆိုရင်တင်းကျက်တဲ့ဥပဒေတခုထောက်ထားလို့ပါဗီဒီယိုထဲမှာတော့အခန်းထဲမှာရှိတဲ့လူနှစ်ယောက်ထဲကတယောက်ကမီးဖွင့်ပြီးသူ့တငယ်ချင်းကိုဂစ်တာအသစ်ပြနေပါတယ်ဒါပေမဲ့ဗီဒီယိုရိုက်ကူးနေတဲ့သူကသူ့တစုံတစ်ခုကိုတွေးလိုက်ပါတယ်ဒါကြောင့်အခန်းထဲကိုလှည့်ပြီးဘာထူးဆန်းတာရှိလဲကြည့်နေပါတယ် Okay let's犬は本当だちょっと来てみたもののမိကရုတ်တရက်ပိတ်မလို့ဖွင့်မလို့ဖြစ်နေတဲ့အချိန်မှာတောင်းမတ်မှာတစုံတစ်ခုပေါ်လာခဲ့တာပါ။ဒါပေမဲ့မီးလင်းသွားတဲ့အခါမှာတော့အဲ့ဒီအရာကပျောက်သွားပါတယ်။ကဲဒါဆိုရင်ဒီအရာကတရေတကောင်လား။ဒါမှမဟုတ်ထူးဆန်းတဲ့အရေးတစ်ခုလား။ဒါမှမဟုတ်ဒါကဖန်နီးထားတာရောဖြစ်နိုင်လား။ပရိသတ်တို့ဘယ်လိုချင်ပါသလဲရှင်။နံပါတ်4 selfie surprise အခုပြသမယ့် TikTok video ထဲမှာတော့ကေတမ်ဆိုသူကသူမတငယ်ချင်းနေနဲ့အတူဂလက်ကိုသွားပြီးအချိန်ဖြုန်းနေခဲ့ပါတယ်။အဲဒီမှာသူတို့ထူဆန်းတဲ့အရာတခုကိုရိုက်ကူးပြီးခဲ့ပါတယ်။ကြည့်လိုက်ရအောင。ဒါဆိုရင်ပြိတဲ့ကြီးဒီຢာကတကယ်ပဲတစေတကောင်လားဒါမှမဟုတ်သူတို့ဘီမှာကြောက်စရာမျက်နှာဖုံးတစ်ခုဝစ်ထားတဲ့လူတယောက်ကဆယ်ဖီဝင်ရိုက်ခံတာလားဒါဆိုဒီဘက်ကောင်မလေးပခုံးပေါ်မှာတင်ထားတဲ့လက်ကရောဘသူလက်လဲပြိတဲ့တို့ပဲစဉ်းစားပြကြပါဦးနော်နံပါတ်5 So on the stairs Indonesian တရုတ်ဆောင်တယောက်ဖြစ်တဲ့ Leo Wei O ကသူတငယ်ချင်းနဲ့ Instagram story တခုရိုက်နေခဲ့ပါတယ်။အဲဒီအချိန်မှာပဲထူးဆန်းပြီးကြောက်စရာကောင်းတဲ့အရာတခုရိုက်ကူးမိခဲ့ပါတယ်။ကြည့်လိုက်ရအောင်။ Kita lagi mau karaoke, karaoke karate. Ya Allah, ya Allah. Di marga satwa. Wow, wow. Sumpah demi Allah, itu ada pocong, sumpah demi Allah, sumpah demi Allah. Sumpah di tadi di situ demi Allah, demi Allah. Demi Allah, lihat. Dia ပြောပြတာကတော့သူမကပချောင်းကိုသူမနောက်မှာရှိတဲ့လေကားမှာတွေ့လိုက်ပါတယ်ပချွန်ဆိုတာကတော့အင်ဒိုနီးရှားတရေဖြစ်ပြီးအဲ့ဒီတရေကခန္ဓာကိုယ်ကိုပိတ်စရည်နဲ့ပတ်ချပြီးမျက်နှာလေးပဲပေါ်ထားတာပါဒါအပြင်လေယာဉ်ရေပုံစံကြည့်ရတာလေသူမကရုတ်တရက်တရေတွေ့လိုက်လို့တကယ်လန့်သွားတဲ့ပုံစံပါပဲဒါပေမဲ့လေယာဉ်ကတရုတ်ဆောင်လို့လာတာနည်းနည်းဆယ်လောက်ရှိပြီဆိုတော့ဒါကနည်းနည်းစဉ်းစားစရာပါဒါကတသက်တရုတ်ဆောင်နေရလားဒါမှမဟုတ်ဒါကတကယ်တရေလားဆုံးဖြတ်ပေးကြပါဦးနော်ဒီဗီဒီယိုလေးကိုတ िश ူအားပေးကြတဲ့ချစ်ပိတ်တဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးအထူးပင်တင်ရှိပါတယ်ရှင်နောက်ဗီဒီယိုတွေမှာပြန်ဆောင်ကြမယ်နော်